ယခုဗီဒီယိုကို YouTube မှာကြည့်ရှုမယ်ဆိုရင် VPN ခံပြီးကြည့်ရှုဖို့နဲ့ Subscribe လုပ်ပေးဖို့မေတ္တာရက်ခံပါတယ်။ဦးကျော်မျိုးသူ B.Ed Unit 10 Why improve communication skills လူမှုဆက်ဆံရေးစွမ်းရည်တွေကိုဘာကြောင့်တိုးတက်ကောင်းမွန်အောင်လုပ်သင့်တယ်လဲ Pre-reading Number 1 Are you a good speaker or a poor speaker? Why? သင်ကစကားပြောကောင်းတဲ့သူလားသို့မဟုတ်စကားပြောညံ့တဲ့သူလားဘာကြောင့်လဲ Number 2 Where can poor communication be the biggest problem? At home, school, or work? Why? ပြောဆိုဆက်ဆံရေးညံ့ဖျင်းမှုကဘယ်နေရာမှာအကြီးမားဆုံးပြဿနာဖြစ်နိုင်တယ်လဲအိမ်မှာလားကျောင်းမှာလားဒါမှမဟုတ်အလုပ်မှာလားဘာကြောင့်လဲ Number 3 Do you think communication skills are important for you? Why or why not? ပြောဆိုဆက်ဆံရေးစွမ်းရည်ကသင်အတွက်အရေးကြီးတယ်လို့ထင်လားဘာကြောင့်အရေးကြီးရလို့ထင်တာလဲဘာကြောင့်အရေးမကြီးဘူးလို့ထင်တာလဲ Read the passage. Communication skills are the ability to convey our ideas, feelings, attitudes, perception, wants, needs, knowledge, etc. in a precise and lucid manner in accordance with the intention of the person communicating the message, either in the spoken or written form. Face-to-face or video communication devices such as phone, email, and video conferencing. Communication skills are ပြောဆိုဆက်ဆံရေးစွမ်းရည်ကဖြစ်သည် the abilities စွမ်းရည်များ to convey သိရှိစေရန် our ideas ကျွန်ုပ်တို့၏စိတ်ကူးများ feelings စိတ်ခံစားချက်များ attitudes သဘောထားများ perceptions အမြင်များ wants လိုအပ်ဆန္ဒများ needs လိုအပ်ချက်များ knowledge ဗဟုသုတများ etc. အစရှိသဖြင့် in a precise တိကျသော and lucid manner ရှင်းလင်းပြတ်သားသောအပြုအမူ in accordance with နှင့်အညီ the intentions ဆန္ဒ of the person လူပုဂ္ဂိုလ်၏ communicating ပြောဆိုနေသော the message အမှာစကားကို either in the spoken စကားပြောဆိုသောပုံစံ or သို့မဟုတ် written form စာရေးသားသောပုံစံ face to face မျက်နှာချင်းဆိုင် or သို့မဟုတ် via မှတဆင့် communication devices ဆက်သွယ်ရေးကိရိယာများ such as ကဲ့သို့ phone, email, and video conferencing ပြီးတော့ video ဆွေးနွေးပွဲပြောဆိုဆက်ဆံရေးစွမ်းရည်ဆိုတာမျက်နှာချင်းဆိုင်သို့မဟုတ် ဖုန်း email ဗီဒီယိုဆွေးနွေးပွဲစတဲ့ဆက်သွယ်ရေးကိရိယာတို့မှတဆင့်စကားပြောတဲ့ပုံစံဒါမှမဟုတ်စာရေးတဲ့ပုံစံဖြင့်အမှားစကားပြောဆိုနေတဲ့လူရဲ့ဆန္ဒနဲ့အညီကျွန်ုပ်တို့ရဲ့စိတ်ကူးတွေစိတ်ခံစားချက်တွေသဘောထားတွေအမြင်တွေအလိုဆန္ဒတွေလိုအပ်ချက်တွေဗဟုသုတတွေကိုရှင်းလင်းတိကျတဲ့အမူအရာနဲ့သိရှိစေတဲ့စွမ်းရည်ဖြစ်တယ်Since communication is usually a two-way interaction between two or more persons, one must also include listening and reading skills among the communication skills. Since တော့ကြောင့် communication is ပြောဆိုဆက်ဆံရေးကဖြစ်သည် usually များသောအားဖြင့် a two-way interaction အပြန်အလှန်ဆက်ဆံမှု between two လူနှစ်ဦးကြား or more persons သို့မဟုတ်လူအများကြား One must also include လဲပဲပါဝင်ရမည် listening and reading skills နားထောင်ခြင်းနဲ့စာဖတ်ခြင်းစွမ်းရည်တွေ among ကြားတဲ့တွင် the communication skills ပြောဆိုဆက်ဆံရေးစွမ်းရည်တွေပြောဆိုဆက်ဆံရေးကများသောအားဖြင့်လူနှစ်ဦးကြားသို့မဟုတ်လူအများကြားအပြန်အလှန်ပြောဆိုဆက်ဆံမှုဖြစ်သဖြင့်ပြောဆိုဆက်ဆံရေးစွမ်းရည်ထဲတွင်နားထောင်ခြင်းနဲ့စာဖတ်ခြင်းစွမ်းရည်တွေလည်းပဲပါဝင်ရမည်Communication is not just merely using words. Communication ပြောဆိုဆက်ဆံရေးက is not မဟုတ် just merely တသက် using words စကားလုံးများကိုအသုံးပြုခြင်းပြောဆိုဆက်ဆံရေးကစကားလုံးတွေကိုအသုံးပြုရုံတသက်မဟုတ်ပါ Spoken communication also involves the use of a variety of features to express different nuances of meaning such as body language, which include facial expression, posture, gesture, tones of voice, eye contact,
proximity between speakers and listener, etc. Spoken communication စကားဖြင့်ပြောဆိုဆက်သွယ်ရေးက also involve လည်းပဲပါဝင်သည် the use of အသုံးပြုမှု a variety မျိုးစုံကို of features အင်္ဂါရပ် to express ဖော်ပြရန် different nuances မတူညီသောကွဲပြားချက်များ of meanings အဓိပ္ပာယ်၏ such as ကဲ့သို့ body language ကိုဟန်ပြဘာသာစကား which include ပါဝင်သည် facial expressions မျက်နှာအမူအရာ posture ကိုဟန်အနေအထား gesture လက်ဟန်ခြေဟန်များ tones of voice အတန်နီအတန်ထား eye contact နှလုံးချင်းဆက်သွယ်မှု proximity နီးစပ်မှု between speakers and listeners စကားပြောသူနှင့်နားထောင်သူကြား etc. အစရှိသဖြင့်စကားဖြင့်ပြောဆိုဆက်သွယ်ရာတွင်မတူညီတဲ့အဓိပ္ပာယ်ကွဲပြားချက်တွေကိုဖော်ပြရန်မျက်နှာအမူအရာကိုဟန်အနေထားလက်ဟန်ခြေဟန်များအတန်နီအတန်ထားမျက်လုံးချင်းဆက်သွယ်မှုပြောသူနှင့်နားထောင်သူကြားနီးစပ်မှုစသဖြင့်ပါဝင်သည့်ကိုဟန်ပြဘာသာစကားကဲ့သို့အင်္ဂါရပ်မျိုးစုံကိုအသုံးပြုခြင်းလည်းပါဝင်သည် On the other hand, written communication explores choice of words, orders of words, sentence patterns, the sound system of the language concerns, the organization of text, size, and designs of letters of the alphabet, etc. to gain specific communicative effects. On the other hand, the Chadapama written communication စာရေးသားဆက်သွယ်မှုက exploits အကျိုးရှိရှိအသုံးပြုသည့် choice of words စကားလုံးရွေးချယ်မှု orders of words စကားလုံးရှေ့နောက်အစီအစဉ် sentence patterns ဝါကျပုံစံများ the sound system အတန်စနစ် of the language concerns သက်ဆိုင်သောဘာသာစကား၏ the organization of text စာသားဖွဲ့စည်းပုံ size and designs အရွယ်အစားနှင့်ဒီဇိုင်း of letter of the alphabet အခရာစလုံးများ၏ to gain ရရှိရန် specific တိကျသော communicative effects ပြောဆိုဆက်ဆံရေးဆိုင်ရာအကျိုးသက်ရောက်မှုများတခြားတစ်ဖက်မှာစာရေးသားဆက်သွယ်မှုကတိကျတဲ့ပြောဆိုဆက်ဆံရေးဆိုင်ရာအကျိုးသက်ရောက်မှုတွေကိုရရှိဖို့စကားလုံးရွေးချယ်မှုစကားလုံးရှေ့နောက်စီစဉ်ဝါကျပုံစံတွေသက်ဆိုင်တဲ့ဘာသာစကားရဲ့အတန်စနစ်စာသားဖွဲ့စည်းပုံအခရာစာလုံးတွေရဲ့အရွယ်အစားနဲ့ဒီဇိုင်းစသည်တို့ကိုအကျိုးရှိရှိအသုံးပြုတယ် In addition, an interpretation of human communications is made more complex due to the fact that more than one meaning can be conveyed by a single utterance. In addition, ထို့အပြင် an interpretation of အဓိပ္ပာယ်ကောက်ယူခြင်း human communication လူသားတွေပြောဆိုဆက်ဆံရေးကို is made more complex ပိုမိုရှုပ်ထွေးစေသည် due to the fact that အချက်ကြောင့် more than one meaning အဓိပ္ပာယ်တစ်မျိုးထက်ပို၍ can conveyed ပေးနိုင်သည် by a single utterance စကားတစ်ခုကထို့အပြင်စကားတစ်ခုကအဓိပ္ပာယ်တစ်မျိုးထက်ပိုပြီးပေးနိုင်တဲ့အတွက်လူသားတွေရဲ့ပြောဆိုဆက်ဆံရေးကိုအဓိပ္ပာယ်ကောက်ယူတာကပိုပြီးရှုပ်ထွေးစေတယ် and indirectness is frequently used to communicate different shades of meaning including the opposites of what it says and indirectness ပြီးတော့သွယ်ဝိုက်ပြောဆိုမှုကို is frequently used မကြာခဏအသုံးပြုသည် to communicate ပြောဆိုရန် different shades of meaning ကွဲပြားသောအဓိပ္ပာယ်အရေးအရာများကို including ပါဝင်သော the opposites of ဆန့်ကျင်ဘက် what is said ပြောလိုက်တဲ့အရာ၏ပြီးတော့ပြောလိုက်တဲ့စကားရဲ့ဆန့်ကျင်ဘက်အဓိပ္ပာယ်ပါဝင်သည့်ကွဲပြားတဲ့အဓိပ္ပာယ်အရေးအရာတွေကိုဆက်သွယ်ပြောဆိုရန်သွယ်ဝိုက်ပြောဆိုမှုကိုမကြာအသုံးပြုတယ် Moreover, such non-verbal features as the style and color of one's clothes and hair, and for women and some men, the use of certain kinds of jewelry, makeup, lipsticks, perfume, etc., may be employed to subtly convey information about the personality of a person. Moreover, ထို့အပြင် such as ကဲ့သို့ non-verbal features စကားလုံးမဲ့အင်္ဂါရပ်များ the styles and color ပုံစံနှင့်အရာ of one clothes and hair တ
တစုံတဦး၏အဝတ်အစားနှင့်စပင်၏ and for women and some men ပြီးတော့မိန်းမတွေနှင့်ယောက်ျားတချို့အတွက် the use of အသုံးပြုမှု certain kinds of အချို့သောအမျိုးအစားများ jewelry လက်ဝတ်ရတနာ makeup lipstick နှာခမ်းနီ perfume ရေမွေး etc. စသဖြင့် may be employed အသုံးပြုနိုင်သည် to subtly convey သိမ်မွေ့စွာဖော်ပြရန် information အသတင်းချက်လက်များကို about the personality ကိုယ်ရည်ကိုယ်သွေးနှင့်ပတ်သက်၍ of a person လူတစ်ဦး၏ထို့အပြင်တစုံတဦးရဲ့အဝတ်အစားနှင့်စပင်၏ပုံစံအယောင်ကဲ့သို့စကလုံးမဲ့အင်္ဂါရက်တွေနှင့်အမျိုးသမီးတွေနှင့်အမျိုးသားတချို့အတွက်လက်ဝတ်ရတနာ make-up နှာခမ်းနီရေမွေးစသဖြင့်တချို့သောအမျိုးအစားတွေကိုသုံးစွဲခြင်းတို့ကိုလူတဦး၏ကိုယ်ရည်ကိုယ်သွေးနှင့်ပတ်သက်တဲ့အချက်လက်တွေကိုသိမ်မွေ့စွာဖော်ပြရန်အသုံးပြုနိုင်တယ်There are many reasons for communication skills to have come to be regarded as a vital life skill in the 21st century. There are ရှိသည့် many reasons များစွာသောအကြောင်းပြချက်များ for communication skills ပြောဆိုဆက်ဆံရေးစွမ်းရည်ကို to have come to be regarded မှတ်ယူလာစေရန် as အနေဖြင့် a vital life skill အလွန်အရေးပါသောပတ်ဝန်းကျင်ကြောင်းဆိုင်ရာကျွမ်းကျင်မှုတစ်ခု in the 21st century 21ရာစုတွင်21ရာစုတွင်ပြောဆိုဆက်ဆံရေးစွမ်းရည်ကိုအလွန်အရေးပါတဲ့အသက်မွေးဝမ်းကြောင်းဆိုင်ရာကျွမ်းကျင်မှုတစ်ခုအနေဖြင့်မှတ်ယူလာစေဖို့အကြောင်းပြချက်များစွာရှိတယ် Firstly, it would be extremely difficult to fulfill even our most basic needs and wants, as anyone who has had the experience of traveling in a foreign country whose language he or she does not know well attached to. Firstly, ပထမအနေနဲ့ it would be extremely difficult အလွန်ခက်ခဲလိမ့်မယ် to fulfill ဖြည့်ဆည်းရန် even our most basics ကျွန်ုပ်တို့၏အခြေခံအကျဆုံး needs and wants လိုအပ်ချက်နှင့်လိုရင်းဆန္ဒတွေကို as သောကြောင့် anyone who has had ရှိသည့်မည်သူမဆို the experience အတွေ့အကြုံ of traveling ခရီးသွားခြင်း in a foreign country နိုင်ငံခြားတိုင်းပြည်တစ်ခုတွင် whose language သူတို့၏ဘာသာစကားကို he or she သူသို့မဟုတ်သူမက does not know မသိပါ well attached to ထောက်ခံနိုင်မည်ပထမဆုံးအနေနဲ့သူသို့မဟုတ်သူမမသိသောဘာသာစကားကိုပြောဆိုတဲ့နိုင်ငံခြားတိုင်းပြည်တစ်ခုမှာခရီးသွားအတွေ့အကြုံရှိတဲ့မည်သူမဆိုထောက်ခံကြမည်ဖြစ်သောကြောင့်ကျွန်ုပ်တို့ရဲ့အခြေခံအကျဆုံးလိုအပ်ချက်တွေကိုတောင်ဖြည့်ဆည်းဖို့အလွန်ခက်ခဲလိမ့်မယ် Secondly, just as our appearance creates the first impression, so does the way we speak and write. Secondly, ဒုတိယအချက်မှာ just as our appearance ကျွန်ုပ်တို့၏အသွင်ပြင်က create ဖြစ်ပေါ်စေသည် the first impression ပထမဆုံးထင်မြင်ချက် so does အလားတူပင်ဖြစ်သည် the way we speak and write ကျွန်ုပ်တို့ပြောဆိုပုံနှင့်ရေးသားပုံကိုဒုတိယအချက်မှာကျွန်ုပ်တို့၏အသွင်ပြင်ကပထမဆုံးထင်မြင်ချက်ကိုဖြစ်ပေါ်စေသလိုကျွန်ုပ်တို့ပြောဆိုရေးသားပုံကလည်းအလားတူပင်ဖြစ်သည် Thirdly, communication skills are important in our social dealings, both within the family as well as with friends, acquaintances, and strangers, as they can improve relationships or worsen it. Thirdly, တတိယအနေနဲ့ communication skills ပြောဆိုဆက်ဆံရေးစွမ်းရည်က are important ရေးကြီးသည် in our social dealing ကျွန်ုပ်တို့၏လူမှုဆက်ဆံရေးတွင် both within the family မိသားစုတွင်သာမက as well as with နှင့်လည်း friends တငယ်ချင်းများ acquaintance အသိမိတ်ဆွေများ and strangers လူစိမ်းများ as သောကြောင့် they can improve သူတို့ကတိုးတက်နိုင်သည် relationships ဆက်ဆံရေးကို or worsen it သို့မဟုတ်ဆိုးဝါးနိုင်သည်တတိယအနေနဲ့ပြောဆိုဆက်ဆံရေးစွမ်းရည်ကဆက်ဆံရေးကိုတိုးတက်စေနိုင်သလိုဆိုးရွားစေနိုင်သောကြောင့်မိသားစုတွင်သာမကတငယ်ချင်းတွေအသိမိတ်ဆွေတွေလူစိမ်းတွေနဲ့ပါစတဲ့ဆက်ဆံရာတွင်လည်းပြောဆိုဆက်ဆံရေးစွမ်းရည်ကအရေးကြီးတယ် Fourthly, good communication skills are required by many jobs, especially those that relate to dealing with the public, whether it is the position of a same person or that of a CEO, as seen from the many jobs advertisements in newspapers. Fourthly, စတုထအနေနဲ့
good communication skill ကောင်းမွန်သောပြောဆိုဆက်ဆံရေးစွမ်းရည်ကို are required လိုအပ်သည် by many jobs များစွာသောအလုပ်များက especially အထူးသဖြင့် those အလုပ်များ that relate to ဆက်စပ်သည့် dealing ဆက်ဆံရေး with the public အများပြည်သူနှင့် whether ဖြစ်စေ it is the position ရာထူး of a safe person အယောင်စရေးတဦး၏ or သို့မဟုတ် that of a CEO တဦး၏ ရာထူး as seen မြင်ရသည့်အတိုင်း from the many job advertisements များစွာသောအလုပ်ကြော်ငြာများ၌ in newspaper သတင်းစာထဲမှာစရုပ်ထအနေနဲ့သတင်းစာတွေကအလုပ်ကြော်ငြာများစွာတွင်မြင်ရတဲ့အတိုင်း CEO ရာထူးဖြစ်စေအယောင်စရေးရာထူးဖြစ်စေအလုပ်များစွာကကောင်းမွန်တဲ့ပြောဆိုဆက်ဆံရေးစွမ်းရည်ကိုလိုအပ်တယ်အထူးသဖြင့်အများပြည်သူနဲ့ဆက်ဆံရတဲ့အလုပ်တွေကပိုလိုအပ်ပါတယ် Fifthly, the higher the position of a person, the more expertise he or she will need in communication, as he or she has to interact with a wide spectrum of people, including those from the other country and culture in different situations. Fifthly, ဒီစမအချက်က the higher ပိုပြီးမြင့်မားလေလေ the position ရာထူး of a person လူတဦး၏ the more expertise ပိုမိုကျွမ်းကျင်မှု he or she သူသို့မဟုတ်သူမက will need လိုအပ်လိမ့်မည် in communication ပြောဆိုဆက်ဆံရေးမှာ as သောကြောင့် he or she သူသို့မဟုတ်သူမက has to interact အပြန်အလှန်ဆက်ဆံရသည် with a wide spectrum of people ကျေပြန့်သောလူပေါင်းစုံ including ပါဝင်သည့် those လူများ from other countries and culture တခြားနိုင်ငံများနှင့်ယဉ်ကျေးမှုများမှ in different situation မတူညီသောနယ်ပယ်များပြင်စမအချက်ကလူတဦးကယာတီမြင့်မားလေလေတခြားနိုင်ငံနှင့်တခြားယဉ်ကျေးမှုများမှလူတွေအပါအဝင်ကျေပြန့်သည့်နယ်ပယ်အစုံမှလူပြောင်းစုံနှင့်အပြန်အလှန်ဆက်ဆံရမှာဖြစ်သောကြောင့်ပေါင်းသင်းဆက်ဆံရေးမှာကျွမ်းကျင်မှုကိုပိုလိုအပ်လေလေဖြစ်တယ် In Myanmar, with the advance of market economy, expansion of micro, small, and medium enterprises, growth in employment opportunities, increase in young people pursuing higher education, both at home and abroad, and greater interaction with foreigners and foreign countries for business, tourism, and other purposes. Effective communication, including the ability to use a foreign language, especially the English language, and the ability to translate and interpret, has risen to the forefront of the skill much in demand these days. In Myanmar, with into the advance of ထွန်းကားလာမှု market economy, ဈေးကွက်စီးပွားရေးစနစ် expansions of တိုးချဲ့လာမှု micro အသေးစား small အငယ်စား and medium enterprises အလတ်စားစီးပွားရေးလုပ်ငန်းများ growth in များပြားလာမှု employment opportunity အလုပ်ကိုင်ခွင့်လမ်းများ increase in တိုးပွားလာမှု young people ငယ်ရွယ်သောလူများ pursuing လေ့လာလိုက်စားနေသော higher education အဆင့်မြင့်ပညာရေးကို both at home and abroad ပြည်တွင်းနှင့်ပြည်ပနှစ်နေရာလုံးမှာ and ပြီးတော့ greater interaction ပိုမိုအပြန်လှန်ထိတွေ့ဆက်ဆံမှု with foreigners နိုင်ငံခြားသားများနှင့် and foreign countries နိုင်ငံခြားတိုင်းပြည်များနှင့် for business စီးပွားရေးလုပ်ငန်းအတွက် tourism ခရီးသွားလုပ်ငန်း and other purposes တခြားရည်ရွယ်ချက်များ effective communication ထိရောက်သောပြောဆိုဆက်သွယ်ရေး including ပါဝင်သော the ability စွမ်းရည် to use အသုံးပြုရန် a foreign language နိုင်ငံခြားဘာသာစကားတစ်မျိုးကို especially အထူးသဖြင့် the English language အင်္ဂလိပ်ဘာသာစကား and the ability ပြီးတော့စွမ်းရည် to translate ဘာသာပြန်ရန် and interpret အဓိပ္ပာယ်ကောက်ရန် has risen မြင့်တက်သည် to the forefront အရှိတန်းကို of the skills အစွမ်းရည်များ၏ much in demand တောင်းဆိုမှုများနေသော these days ယနေ့ခေတ်တွင်မြန်မာနိုင်ငံမှာဈေးကွက်စီးပွားရေးစနစ်ထွန်းကားလာမှုအသေးစားအငယ်စားအလတ်စားစီးပွားရေးလုပ်ငန်းများတိုးချဲ့လာမှုလုပ်ကိုင်အခွင့်အလမ်းများများပြားလာမှုပြည်တွင်းပြည်ပနှစ်ခုစလုံးတွင်အစစ်မင်ပညာရေးကိုလေ့လာနိုင်စားနေတဲ့လူငယ်များတိုးပွားလာမှုနှင့်စီးပွားရေးလုပ်ငန်း
ခီးသွွားလုပ်ငန်းနှင့်တခြားရည်ရွယ်ချက်များအတွက်နိုင်ငံခြားသားတွေနိုင်ငံခြားတိုင်းပြည်တွေနှင့်ပုံမအပြန်အလှန်ဆက်ဆံမှုတို့နှင့်အတူနိုင်ငံခြားဘာသာစကားတစ်မျိုးအထူးသဖြင့်အင်္ဂလိပ်ဘာသာစကားကိုအသုံးပြုနိုင်တဲ့စွမ်းရည်နဲ့အဓိပ္ပာယ်ကောက်ဘာသာပြန်ဆိုနိုင်တဲ့စွမ်းရည်ပါဝင်သည့်ထိရောက်တဲ့ပိုင်းသင်းဆက်ဆံရေးကယနေ့ခေတ်တွင်တောင်းဆိုမှုများနေတဲ့စွမ်းရည်တွေရဲ့ရှေ့တန်းသို့မြင့်တက်ရောက်ရှိလာခဲ့တယ်။ On the other hand, with more parents going out to work and reduction in the number of extended families, there seems to be less opportunity for young people to communicate with people of different generations or to receive their guidance on how to converse appropriately. On the other hand, the child pathway with နှင့်အတူ more parents များစွာသောမိဘများက going out အပြင်ထွက်ခြင်း to work and အလုပ်လုပ်ရန်နှင့် reduction လျော့နည်းလာခြင်း in the number of အရေးအတွက် extended family ရွှေမျိုးရင်းချများပါဝင်သည့်မိသားစု there seems to be ပုံပေါ်သည့် less opportunity နည်းပါသောအခွင့်အရေး for young people လူငယ်များအတွက် to communicate ဆက်သွယ်ပြောဆိုရန် with people လူများနှင့် of different generation မျိုးဆက်အသီးသီးမှ or သို့မဟုတ် to receive လက်ခံရရှိရန် their guidance သူတို့၏လမ်းညွှန်ချက်ကို on how to converse မည်သို့ပြောဆိုဆက်ဆံရမည် appropriately သင့်လျော်စွာအခြားတစ်ဖက်တွင်အပြင်ထွက်ပြီးအလုပ်လုပ်တဲ့မိဘတွေများလာခြင်းနှင့်ဆွေမျိုးရင်းချများပါဝင်တဲ့မိသားစုဝင်အရေးအတွက်နည်းပါးလာခြင်းတို့နှင့်အတူလူငယ်တွေအတွက်မျိုးဆက်အသီးသီးမှလူတွေနဲ့ဆက်သွယ်ပြောဆိုဖို့သို့မဟုတ်သင့်လျော်စွာပြောဆိုဆက်ဆံနည်းအတွက်၎င်းတို့ရဲ့လမ်းညွှန်ချက်တွေရရှိဖို့အခွင့်အရေးနည်းပါးသွားပုံပေါ်ပါတယ်။ This situation is compounded by the fact that a lot of young people in city spend more time with their cell phone playing games and surfing the net than talking with other people. This situation ဒီအခြေအနေကို is compounded ပိုဆိုးစေသည် by the fact that အချက်က a lot of young people လူငယ်များစွာက in city မြို့ကြီးများမှ spend ကုန်ဆုံးသည် more time အချိန်များစွာကို with their cell phone သူတို့ရဲ့ cell phone တွေနဲ့ playing games ဂိမ်းများကစားလျက် and ပြီးတော့ surfing the net အင်တာနက်အသုံးပြုလျက် than talking စကားပြောခြင်းထက် with other people တခြားလူတွေနှင့်မြို့ကြီးတွေကလူငယ်များစွာကတခြားလူတွေနဲ့စကားပြောတာထက်အချိန်များစွာကိုဖုန်းတွေနဲ့ဂိမ်းကစားရင်းအင်တာနက်အသုံးပြုရင်းကုန်နေတဲ့အချက်ကဒီအခြေအနေကိုပိုဆိုးစေတယ်။ It is my impression that young people need to be trained to overcome their shyness and reticence to talk with persons of different generations and to make appropriate use of polite forms traditionally used in conversing with older person and more formal contexts. It is my impression that ကျွန်ုပ်ယူဆသည် young people လူငယ်တွေကို need to be trained လေ့ကျင့်ပေးရန်လိုအပ်သည် to overcome ကျော်လွှားရန် their shyness သူတို့၏ရှက်တတ်မှုကို and reticence နှုတ်နည်းမှု to talk စကားပြောရန် with person လူများနှင့် of different generation မျိုးဆက်အသီးသီးမှ and ပြီးတော့ to make appropriate use သင့်လျော်စွာအသုံးပြုတတ်စေရန် the polite forms ယဉ်ကျေးသောပုံစံများကို traditionally အစဉ်အလာအရ use အသုံးပြုသော in conversing စကားပြောဆိုခြင်းမှာ with older person အသက်ပိုကြီးသောလူများနှင့် and more formal contacts ပြီးတော့ပိုပြီးတမာရိုးကျဆန်သောအခြေအနေများမျိုးဆက်အသီးသီးမှလူတွေနဲ့စကားပြောဆိုနိုင်ရန်သူတို့ရဲ့ဆက်တက်မှုနဲ့နှုတ်နှဲမှုတွေကိုကြော်လားဖို့ပြီးတော့အသက်ပိုကြီးတဲ့လူတွေနဲ့တမာရိုးကျပိုဆန်တဲ့အခြေအနေတွေမှာစကားပြောဆိုတဲ့အခါအစဉ်လာအားဖြင့်အသုံးပြုသောယဉ်ကျေးတဲ့ပုံစံတွေကိုသင့်လျော်စွာသုံးတတ်ဖို့လူငယ်တွေကိုလေ့ကျင့်ပေးရမယ်လို့ကျွန်ုပ်ယူဆတယ်။ Some people have the gift to being able to communicate effectively, but some do not. Some people have လူတချို့ကရှိသည် the gift of အရေးချင်း being able to communicate ပြောဆိုဆက်ဆံနိုင်တဲ့ effectively ထိရောက်စွာ but သို့သော some do not တချို့ကမရှိပါလူတချို့မှာထိထိရောက်ပြောဆိုဆက်ဆံနိုင်တဲ့အရေးချင်းရှိကြတော့လဲတချို့မှာမရှိပေ However, this does not mean that it cannot be developed. However, သို့တော်လဲ this does not mean မဆိုလိုပါ that လို့ it cannot be developed ၎င်းကိုတိုးတက်အောင်မလုပ်နိုင်
သို့တော့၎င်းစွမ်းရည်ကိုတိုးတက်အောင်မလုပ်နိုင်ဘူးလို့မဆိုလိုပါ The place to begin training young people to develop communication skill is the home. The place နေရာ to begin training စတင်လေ့ကျင့်ရန် young people ငယ်ရွယ်သောလူများကို to develop တိုးတက်ရန် communication skill ပြောဆိုဆက်သွယ်ရေးစွမ်းရည်များ is ဖြစ်သည် at home အိမ်မှာလူငယ်တွေကိုပေါင်းသင်းဆက်ဆံရေးစွမ်းရည်တွေတိုးတက်စေရန်စတင်လေ့ကျင့်ပေးရမည့်နေရာသည်အိမ်ပင်ဖြစ်သည် It is important that parents talk with their children as often as possible, not only to stay connected with them, but also to develop their language skill. It is important that အရေးကြီးသည် parent talk မိဘများကစကားပြောဆိုဖို့ with their children သူတို့၏မိသားသမီးများနှင့် as often as possible တတ်နိုင်သလောက်မကြာမကြာ not only တာမက to stay connected ဆက်သွယ်ရှိနေရန် with them သူတို့နှင့် but also လည်းပဲ to develop တိုးတက်စေရန် their language skill သူတို့၏ဘာသာစကားစွမ်းရည်များသားသမီးတွေနဲ့ဆက်သွယ်ရှိနေဖို့သာမကသူတို့ရဲ့ဘာသာစကားစွမ်းရည်တွေပါတိုးတက်လာစေရန်မိဘတွေကသားသမီးတွေနဲ့တက်နိုင်သလောက်မကြာမကြာစကားပြောဆိုပေးတာကအရေးကြီးတယ် Through parental talk, children can enrich their stock of vocabulary and sentence patterns and at the same time develop critical thinking, satisfying their curiosity about their surroundings and expand their knowledge about the world around them. Through မှတဆင့် parental talk မိဘနှင့်စကားပြောဆိုမှု children ကလေးများက can enrich ကျယ်ဝနိုင်သည် their stocks of vocabulary သူတို့၏ဝေါဟာရတွေကို and sentence pattern ဝကြပုံစံတွေကို and at the same time ပြီးတော့တစ်ချိန်တည်းမှာပဲ develop ဖွံ့ဖြိုးသည့် critical thinking ဝေဖန်ပိုင်းခြားနိုင်စွမ်းကို satisfy ကျင့်တတ်စေသည် their curiosity သူတို့၏သိလိုစိတ်ကို about their surroundings သူတို့၏ပတ်ဝန်းကျင်နှင့်ပတ်သက်၍ and expand ပြီးတော့ကျယ်ပြန့်သည် their knowledge သူတို့၏ဗဟုသုတတွေကို about the world ကမ္ဘာကြီးအကြောင်းကို around them သူတို့ပတ်ပတ်လေကမိဘနဲ့စကားပြောဆိုမှုကတည်းကလေးတွေကသူတို့ရဲ့ဝေါဟာရတွေကိုဝကြပုံစံတွေကျွယ်ဝစေနိုင်ပြီးတစ်ချိန်တည်းမှာဝေဖန်ပိုင်းခြားနိုင်စွမ်းကိုဖွံ့ဖြိုးစေနိုင်တယ်။သူတို့ပတ်ဝန်းကျင်နဲ့ပတ်သက်လို့သိလို့စိတ်ကိုကျဉ်းနှံ့စေနိုင်တယ်။ပြီးတော့သူတို့ပတ်ပတ်လေကကဘာကြီးအကြောင်းဗဟုသုတတွေကိုကျေပြန့်လာနိုင်တယ်။ When children are old enough, parents should begin teaching them to use more polite language when တော့အခါ childrenကလေးများက are old enough အတော်အသင့်အသက်ကြီးလာသည် parents မိဘများက should begin စတင်သင့်သည် teaching them သူတို့ကိုသင်ကြားခြင်းကို to use အသုံးပြုရန် more polite language ယဉ်ကျေးသောဘာသာစကားကိုကလေးတွေကအတော်အသင့်အသက်ကြီးလာတဲ့အခါပုံမယဉ်ကျေးတဲ့ဘာသာစကားကိုအသုံးပြုဖို့မိဘတွေကသူတို့ကိုစတင်သင်ကြားသင့်တယ်The goal of schools and universities should include the promotion of effective communication, as it is not just a vital life skill, as pointed earlier, but because it is also a skill that will bring academic success. The goal ရည်ရွယ်ချက်များ of schools and universities ကျောင်းများနှင့်တက္ကသိုလ်များ၏ should include ပါဝင်သင့်သည် the promotion of မြင့်တင်မှု effective communication ထိရောက်သောပေါင်းသင်းဆက်ဆံရေးကိုကျောင်းတွေနဲ့တက္ကသိုလ်ရဲ့ရည်ရွယ်ချက်တို့တွင်ထိရောက်တဲ့ပေါင်းသင်းဆက်ဆံရေးကိုမြင့်တင်ပေးတာပါဝင်သင့်တယ် as it is သောကြောင့်ဖြစ်သည် not just တာမက a vital life skill သက်မွေးဝမ်းကြောင်းဆိုင်ရာကျွမ်းကျင်မှုတစ်ခု as အတိုင်း pointed earlier အစောပိုင်းမှထောက်ပြခဲ့သည့် but because သောကြောင့် it is also a skill စွမ်းရည်တစ်ခုလည်းဖြစ်သည် that will bring ၎င်းကယူဆောင်ပေးလိမ့်မည် academic success ပညာရေးအောင်မြင်မှုတွေကိုအစောပိုင်းကထောက်ပြခဲ့တဲ့အတိုင်းရင်းကအလွန်အရေးပါတဲ့တမွေးဝမ်းကြောင်းဆိုင်ရာကျွမ်းကျင်မှုတစ်ခုသာမကပညာရေးအောင်မြင်မှုတွေကိုယူဆောင်ပေးမဲ့စွမ်းရည်တစ်ခုလည်းဖြစ်တာကြောင့်ဖြစ်တယ်။ Communication skill can be taught as part of the Myanmar and English language courses, or it could be integrated in all the subjects that students have to study. Communication skill ပြောဆိုဆက်ဆံမှုစွမ်းရည်များကို can be taughtသင်ပေးနိုင်သည် as အနေဖြင့် but အစိတ်အပိုင်း of the Myanmar and English language courses မြန်မာနှင့်အင်္ဂလိပ်ဘာသာသင်ရိုးများ၏ပြောဆိုဆက်ဆံမှုစွမ်းရည်တွေကိုမြန်မာနှင့်အင်္ဂလိပ်ဘာသာသင်ရိုးတွေရဲ့အစိတ်အပိုင်းဖြစ်သင်ပေးနိုင်တယ်
or it could be integrated in all the subject that students have to study, or သို့မဟုတ် it could be integrated ၎င်းကိုပေါင်းစပ်နိုင်သည် in all the subjects ဘာသာရပ်အားလုံးမှာ that students have to study ကျောင်းသားများကသင်ယူရသည့် သို့မဟုတ်ကျောင်းသားတွေသင်ယူရတဲ့ဘာသာရပ်အားလုံးမှာပေါင်းစပ်သင်ကြားနိုင်သည် The latter has the advantage of giving more opportunity to use communication skill by students across the curriculum. The latter has ဒုတိယနည်းလမ်းကရှိသည် the advantage of ကောင်းကျိုး giving more opportunity ပုံမှန်များပြားသောအခွင့်အလမ်းကိုပေးတဲ့ to use အသုံးပြုရန် communication skills ပြောဆိုဆက်ဆံရေးစွမ်းရည်များ by students ကျောင်းသားများက across the curriculum သင်ယူညွှန်တမ်းမှတစ်ဆင့်ဒုတိယနည်းလမ်းမှာသင်ယူညွှန်တမ်းများမှတစ်ဆင့်ကျောင်းသားတွေကပြောဆိုဆက်ဆံရေးစွမ်းရည်တွေကိုအသုံးပြုဖို့အခွင့်အလမ်းကိုပေးနိုင်တဲ့ကောင်းကျိုးရှိတယ် as also strengthening linkage among knowledge, cultural norms, thinking and communication, which are crucial not only for students but also for those in employment, and also ပြီးတော့လည်းပဲ strengthening အားကောင်းစေခြင်း linkage ချိတ်ဆက်မှု amount ကြားမှာ knowledge ဗဟုသုတများ cultural norms ယဉ်ကျေးမှုနှင့်ဆိုင်သောစံနှုန်းများ thinking and စဉ်းစားတွေးခေါ်ခြင်းနှင့် communication ပြောဆိုဆက်ဆံခြင်း which are crucial အရေးပါသည့် not only for students ကျောင်းသားများအတွက်သာမက but also for those လူများအတွက်ပါ in employment လုပ်ငန်းခွင်ကပြီးတော့ကျောင်းသားတွေအတွက်သာမကလုပ်ငန်းခွင်ကလူတွေအတွက်ပါအရေးပါတဲ့ဗဟုသုတတွေယဉ်ကျေးမှုဆိုင်ရာစံနှုန်းတွေစဉ်းစားတွေးခေါ်ခြင်းနဲ့ပြောဆိုဆက်ဆံခြင်းတွေအကြားကချိတ်ဆက်မှုတွေကိုပါပိုအားကောင်းစေတဲ့ကောင်းကျိုးလည်းရှိတယ် Below are some of the prerequisites for developing communication skills. Below are အောက်တွင်ဖော်ပြထားသည့်ကဖြစ်သည် some of the prerequisites နေရာချက်တချို့ for developing တိုးတက်ဖို့အတွက် communication skill ပြောဆိုဆက်ဆံရေးစွမ်းအင်များကိုအောက်တွင်ဖော်ပြထားတာကပြောဆိုဆက်ဆံရေးစွမ်းရည်တွေတိုးတက်ဖို့အတွက်လိုအပ်ချက်တချို့ဖြစ်တယ် 1. Overcoming shyness, brevity, and reluctance to talk so that one can interact with both people one is familiar with, as well as strangers. Overcoming ကျော်လွှားခြင်း shyness ရှောင်ရွံ့မှု brevity and တိုးတိုးတုတ်ပြောဆိုမှုနဲ့ reluctant to talk စကားပြောဆိုရန်တိုးဆုံမှု so that စေရန် one တစ်စုံတစ်ယောက်က can interact အပြန်အလှန်ဆက်သွယ်နိုင်သည် with both နှစ်ဦးစလုံးနှင့် people one is familiar ရင်းနှီးကြောင်းဝင်သည့်သူ with as well as strangers တစိမ်းများနှင့်ရင်းနှီးရဲ့လူစိမ်းနှစ်ဦးစလုံးနှင့်အပြန်အလှန်ဆက်သွယ်နိုင်စေရန်စကားပြောရာတွင်ရှော့ရွံ့မှုတိုးတိုးတုတ်ပြောဆိုမှုနှုတ်နှဲမှုနှင့်စကားပြောဆိုရန်တွန်းဆုတ်မှုတို့ကိုကျော်လွှားခြင်း Number 2. Being aware of the audience, age, gender, job, status, interests, educational background, knowledge, etc. to adjust the style of one language and topic. Being aware of သတိထားခြင်း the audience ပရိသတ်ကို age အရွယ် gender ကျားမ job အလုပ်အကိုင် status အဆင့်အတန်း interest စိတ်ဝင်စားမှု educational background ပညာရေးနောက်ခံ knowledge ဗဟုသုတ etc. အစရှိသဖြင့် to adjust ချိန်ညှိရန် the style ပုံစံ of one language and topic တစ်စုံတစ်ဦး၏ပြောဆိုသည့်စကားနှင့်အကြောင်းအရာတစ်စုံတစ်ဦးရဲ့ပြောဆိုမဲ့စကားနှင့်အကြောင်းအရာပုံစံကိုချိန်ညှိပြောဆိုနိုင်ရန်တက်ရွယ်ကြားမှအလုပ်အကိုင်အဆင့်အတန်းစိတ်ဝင်စားမှုပညာရေးနောက်ခံဗဟုသုတအစရှိသဖြင့်နားထောင်သူပရိသတ်အားတတိထားခြင်း Number 3. Being aware of the setting, the place, and the occasion where the interaction is taking place to make one's communication appropriate to it. Being aware of တတိထားခြင်း the setting နောက်ခံအကြောင်းအရာ the place and နေရာနှင့် the occasion အချိန်အခါ where the interaction is taking place အပြန်အလှန်စကားပြောဆိုနေသည့် to make one communication တစ်စုံတစ်ဦး၏ပြောဆိုဆက်ဆံရေးကို appropriate to it သင့်လျော်စေရန်သင့်လျော်တဲ့ပြောဆိုဆက်ဆံရေးဖြစ်စေရန်အပြန်အလှန်ပြောဆိုနေတဲ့နောက်ခံအကြောင်းအရာနှင့်နေရာအချိန်အခါတို့ကိုတတိထားခြင်း Having relevant knowledge, vocabulary, and structure to interact on a wide range of topics. Having သိရှိခြင်း relevance ဆက်စပ်သော knowledge ဗဟုသုတ vocabulary and
ဝါဟာရနှင့် structure ဝါကျဖွဲ့စည်းပုံ to interrupt အပြန်အလှန်ပြောဆိုဆက်သွယ်ရန် on a wide range of topics ဇာတ်စဉ်အမျိုးမျိုးကိုအကြောင်းအရာကောင်းစဉ်အမျိုးမျိုးတို့ကိုအပြန်အလှန်ပြောဆိုဆက်သွယ်နိုင်စေရန်ဆက်ဆက်တဲ့ဗဟုသုတဝါဟာရနှင့်ဝါကျဖွဲ့စည်းပုံတို့ကိုသိရှိခြင်း making one communication informative so that it will be worth paying attention to making ပြုလုပ်ခြင်း one communication ပြောဆိုဆက်သွယ်ရေးကို informative ဗဟုသုတပေးသော so that ရန်အလို့ငါ it will be worth ထိုက်တန်လိမ့်မည် paying attention to အာယုံစူးစိုက်မှုပေးခြင်းအာယုံစူးစိုက်မှုပေးဖို့ထိုက်တန်စေရန်ပြောဆိုဆက်သွယ်ရေးအားဗဟုသုတပါရှိအောင်ပြုလုပ်ခြင်း Number 6 being aware of how much time is available in order to adjust the length of one interruption being aware of သတိထားခြင်း how much time အချိန်ပမာဏ is available ရရှိနိုင်သည် in order to ရန်အလို့ငါ adjust ချိန်ဆရန် the length ကြာချိန် of one interruption ပြန်လှန်ပြောဆိုမှု၏အပြန်လှန်ပြောဆိုမှုရဲ့ကြာချိန်ကိုချိန်ဆရန်ရရှိနိုင်တဲ့အချိန်ပမာဏကိုသတိထားခြင်း 7. Making one communication relevant to the topic being discussed to maintain the attention of one audience. Making ဖြစ်စေခြင်း one communication ပြောဆိုဆက်သွယ်ခြင်းကို relevant to the topic ခေါင်းစဉ်နှင့်ဆက်စပ်သော being discussed ဆွေးနွေးနေသော to maintain ထိန်းထားရန် the attention အာယုံစူးစိုက်မှုကို of one audience ပရိသတ်၏ပရိသတ်ရဲ့အာယုံစူးစိုက်မှုကိုထိန်းထားရန်ဆွေးနွေးနေတဲ့ခေါင်းစဉ်နှင့်ဆက်ဆက်၍ပြောဆိုစေခြင်း Number 8. Making one communication well organized to make it comprehensible to the audience. Making ပြုစေခြင်း one communication ပြောဆိုဆက်သွယ်ခြင်းကို well organized ကောင်းစွာစီစဉ်ထားသော to make it comprehensible to နားလည်သဘောပေါက်စေရန် the audience ပရိသတ်နားလည်သဘောပေါက်စေရန်ပြောဆိုဆက်သွယ်ခြင်းကိုကောင်းစွာစီစဉ်ထားခြင်း Number 9. Giving chance to talk to one listeners so that one will not be regretted as dominating the interruption too much. Giving chance အလှည့်ပေးခြင်း to talk ပြောစကားပြောဆိုရန် to one listener နားထောင်သူကို so that one will not be regretted သဘောမထားစေရန် as dominating လွှမ်းမိုးထားသည်ဟု the interruption အပြန်အလှန်ပြောဆိုဆက်သွယ်ခြင်းကို too much အလွန်အကျွံအပြန်အလှန်ပြောဆိုဆက်သွယ်ခြင်းကိုတစုံတဦးကအလွန်အကျွံလွှမ်းမိုးထားသည်ဟုသဘောမထားစေရန်နားထောင်သူကိုစကားပြောဆိုဖို့အလှည့်ပေးခြင်း Number 10 giving examples relevant to the topic and participants and ingestion a bit of humor when and where appropriate to make the interruption interesting giving examples ဥပမာများပေးခြင်း relevant to သက်ဆိုင်သော the topic and participants ခေါင်းစဉ်နှင့်ပါဝင်သူများ and ပြီးတော့ ingestion ထည့်ပြောခြင်း a bit of humor ဟာတာအနေငယ်ကို when and where အချိန်နှင့်နေရာ appropriate တင့်တော်သော to make the interruption interesting အပြန်အလှန်ပြောဆိုဆက်သွယ်မှုကိုစိတ်ဝင်စားစေရန်အပြန်အလှန်ပြောဆိုဆက်ဆံမှုကိုစိတ်ဝင်စားစေရန်တင့်လျော်တဲ့အချိန်နဲ့နေရာမှာဟာတာအနေငယ်ထည့်ပြောခြင်းခေါင်းစဉ်နှင့်ပါဝင်သူတွေနဲ့သက်ဆိုင်တဲ့ဥပမာများပေးခြင်း 11. Using polite language to show one regret for one audience to create rapport. Using အသုံးပြုခြင်း polite language ယဉ်ကျေးသောဘာသာစကားကို to show ပြသရန် one regret for အလေးထားမှု one audience ပရိသတ်တွေကို and ပြီးတော့ to create ဖန်တီးရန် rapport အပြန်လှန်ခင်မင်မှုပရိသတ်တွေကိုအလေးထားမှုပြသပြီးအပြန်လှန်ခင်မင်မှုကိုဖန်တီးရန်ယဉ်ကျေးသည့်စကားလုံးတွေကိုအသုံးပြုခြင်း Number 12. Using appropriate tone of voice, body language, gesture, and posture to enhance the interest of the audience. Using အသုံးပြုခြင်း appropriate အသင့်တော်သော tone of voice အတန်နေတန်ထား body language ကိုဟန်ပြဘာသာစကား gesture and ခြေဟန်လက်ဟန်များနှင့် posture ကိုဟန်နေထား to enhance တိုးမြှင့်ရန် the interest စိတ်ဝင်စားမှုကို of the audience ပရိသတ်ရဲ့စိတ်ဝင်စားမှုတိုးမြင့်စေရန်တင့်တော်တဲ့အတန်နေတန်ထားကိုဟန်ပြဘာသာစကားလက်ဟန်ခြေဟန်တွေနဲ့ကိုဟန်အနေထားတွေကိုအသုံးပြုခြင်း
In order to promote the above-mentioned qualities in students to enhance their communicative skills, school and university will need to give sustained attention to their development. In order to promote တိုးတက်စေရန် the above-mentioned ထပ်တွင်ဖော်ပြထားသော qualities အရေးအသွေးတွေကို in students ကျောင်းသားများမှာ to enhance မြင့်တင်ပေးရန် their communicative skill သူတို့၏ပြောဆိုဆက်သွယ်ရေးစွမ်းရည်များကို schools and university ကျောင်းများနှင့်တက္ကသိုလ်များက will need လိုအပ်လိမ့်မည် to give sustained attention အစဉ်ဆက်မပြတ်အာရုံစူးစိုက်လှုပ်ဆောင်ရန် to their development သူတို့ရဲ့တိုးတက်မှုအတွက်ကျောင်းသားတွေရဲ့ပြောဆိုဆက်သွယ်ရေးစွမ်းရည်တွေကိုမြင့်တင်ပေးနိုင်မှုအထက်တွင်ဖော်ပြထားတဲ့အရေးအသွေးတွေကိုတိုးတက်စေရန်ကျောင်းတွေနဲ့တက္ကသိုလ်တွေကသူတို့ရဲ့တိုးတက်မှုအတွက်အစဉ်ဆက်မပြတ်အာရုံစူးစိုက်လှုပ်ဆောင်ရန်လိုအပ်လိမ့်မယ်School will need to create a culture of interaction from the very first day student enter school. School ကျောင်းတွေက will need လိုအပ်လိမ့်မည် to create ဖန်တီးပေးရန် a culture of interaction အပြန်အလှန်ပြောဆိုဆက်ဆံတဲ့ယဉ်ကျေးမှုတစ်ခုကို from the very first day ပထမဆုံးနေ့မှာ student enter school ကျောင်းသားများကကျောင်းစားတက်သည်ကျောင်းသားတွေကျောင်းစားတက်တဲ့ပထမဆုံးနေ့ကတည်းကအပြန်အလှန်ပြောဆိုဆက်ဆံတဲ့ယဉ်ကျေးမှုတစ်ခုကိုကျောင်းတွေကဖန်တီးပေးဖို့လိုအပ်လိမ့်မယ် Teachers should begin their training or communication at the lower primary level by asking student questions and by answering their question patiently and maintaining young children's eagerness to talk. Teacher ဆရာဆရာမများက should begin စတင်သင့်သည် their training သူတို့၏လေ့ကျင့်ပေးမှုကို on communication ပြောဆိုဆက်ဆံမှုအပေါ် at the lower primary levelမူလတန်းအောက်ဆင့်ကလေးက by asking မေးမြန်းခြင်းဖြင့် students ကျောင်းသားများကို question မေးခွန်းများ and ပြီးတော့ by answering ဖြေကြားပေးခြင်းဖြင့် their question သူတို့ရဲ့မေးခွန်းများကို patiently and စိတ်ရွှေစွာနှင့် maintaining ထိန်းသိမ်းပေးခြင်းဖြင့် young children's ငယ်ရွယ်သောကလေးများ၏ eagerness စိတ်အားထက်သန်မှု to talk စကားပြောဆိုရန်ဆရာဆရာမတွေကကျောင်းသားတွေကိုမေးခွန်းများမေးမြန်းခြင်းသူတို့ရဲ့မေးခွန်းတွေကိုစိတ်ရွှေစွာဖြင့်ပြန်လည်ဖြေကြားခြင်းကလေးငယ်တွေရဲ့စကားပြောဆိုရန်စိတ်အားထက်သန်မှုကိုထိန်းထားပေးခြင်းအပြင်မူလတန်းအောက်ဆင့်ကလေးကပြောဆိုဆက်ဆံမှုကိုစတင်လေ့ကျင့်ပေးသင့်တယ်